Shin. Tomorrow, Myanmar TV channel, Ligani, Piane to the right party Shin. Tomorrow, channel, Lia, so in, said Yoya Dreamia, Nubina Shin Louis, Dreamia, Dreamia, who tins up in it, channel, Lip to Barry Shin. Tomorrow, channel, Lego, Sakura Naya, Tabu, so in, Sakura Nepi, Apeke Jabano, Pinaga, Kalong Lego, TV Jabashin, Jedu to Barry Shin. အားလုံးပဲမင်္ဂလာပါခင်ဗျာချက်ပိတ်တက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့ခီးသွန်းနေနော်ကြုံကြိုက်တဲ့ကုသိုလ်လေးကိုရအောင်ပြုလုပ်ခဲ့တယ်ပြီးသူအချက်တော်မင်းသမီးခိုင်နေဝေရဲ့အကြောင်းလေးပဲဖြစ်ပါတယ်နော် အလူလေးကတော့စံငံကြွားတဲ့တိလရှင်ဆရာလေးတွေကိုဝတ္ထုငွေတွေကတ်လူခဲ့တဲ့ကောင်းမှုလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်တွေကတော့ခိုင်နေဝေရဲ့အလူတန်းရရော်ပြီးစေတနာတရားတရားထက်တန်လာပုံကိုကြည့်ပြီးချီးကျူးကတာလူခေါ်သူနေခဲ့ကြပါသေးတယ်ခင်ဗျာခီးသွိုင်းနေနော်ကြုံကြိုက်တဲ့ကုသိုလ်လေးကိုရအောင်ပြုခဲ့တဲ့ခိုင်နေဝေပရိသတ်ကြီးခိုင်နေဝေကတော့အလူတန်းနဲ့ပရိသတ်အလုပ်တွေကိုစိတ်ရောကို
ဖြစ်ပါတယ်ခင်ဗျာကျပိတ်သက်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်เนาะ